Tê đi liệu. ตั้งไว้ป่ะซะชิมั้ยตัวละป่ะซะเดี๋ยวนี้ไปจ่อดิอันนี้ไปจ่อสุเลยอีเนี่ยแหละก้องเนี่ยมะแน่ก็รอก็รอ6นาทีอ่ะนี่อยู่แล้วคราวจ่ายคนนาทีจ่อจ่อแล้วสุก้องตัวเลยนาทีสุแล้วตะกูตัวนาทีอ่ะถอย4นาทีจ่อแล้วสุก้องตัวเลยต้องเนี่ยตัวมาผมไม่ได้ไปเฉยตรงนี้ญาติไปกูน่ะเสร็จสุก้องมาเสร็จป่ะอันเนี้ยเนี่ยไปสิกูซ่าได้ดูดิลาได้ดูดิเนี่ยเนี่ยสึกชั้นตาซะซ่าลูกก้องเนี่ยสุดิอตันนี้ไปกว่าจ่าจ
Ne sigue da? Pedro, ¿no está bueno? Venga, va. Acuaro, sauna y tu tamata, también gana y yo la voy a la visa ni ya. Se yo le llama y le ha echado el dinero, caro, muy bien, salud. ไปใส่มาแล้วดีซีเลยมันน่ะก็รอกว่าเรา6นาทีอ่ะนี่อยู่แล้วแต่ครั้งนี้9นาทีจะเราสู้กองกว่าเลยอ่ะมันน่ะไปอ่ะเฉยบ่ตบบ่เนาะ30 30นี่เกมใหม่จ้ะรู้สินี่9นาทีอ่ะนี่เปลี่ยนซะเลยนานาทีสุดแล้วกูเลยนานาทีอ่ะตัวนี้9จะเราสู้กองกว่าเลยใส่เปลี่ยนเสียงแล้วบ่รู้เลยสรุปกว่าเนเน่กูเนี่ยสึกกูตุนยาเล่นลงท่าล่ะสิลิสีดีเตยไหวคลีนี่เนี่ยสรุปเนาะลาซ่าได้เลยอีเจนๆซ่ารู้ยาได้อีเจนสิบีเนาะสรุปกูลาล
ာပဲဖြစ်ဖြစ်ပေါ့ဒီမျိုးစိုင်းလေးနဲ့စားလို့ရှိရင်ဒီစိုင်းလေးတွေကဒါလေးအိုးလေးပလုံးလေးနဲ့ဆိုလို့ရှိရင်တော့နည်းနည်းမျက်စိပြသလာလေးတမျိုးပြောင်းသွားအောင်လို့အကွာတက်တက်ကိုစိတ်ကလေးနဲ့ကိုပုံဖော်လိုက်တာပါစင်ရုပ်ကလေးကြီးတာပေါ့စင်ရုပ်ကလေးကြီးကြတော့အကွာပုံဘူးသားဖြစ်တဲ့အတွက်ကိုဒါကိုပေါ့ကိုပုံဘူးသားဆိုတဲ့ကိုအတိတ်မှနဲ့အဲဒီကြောက်စရာတွေဝယ်ပြီးတော့တက်တက်အလားချိတ်ထားတာကွာတောင်းနေကြတော့ဒါကကြတော့ကိုကတော့ဘာပဲဖြစ်အကြံပြုစာလေးပါညာထဲ့ပေါ့ဆိုပြီးတော့ပုံစံမျိုးလေးနဲ့ပေါ့အလားလေးပဲတပ်ပလုံးလေးကိုဒီဓာလေးထားထားတာဒါလေးတွေကတော့အခုဒီစိုင်းဒက်ကိုရေးရှင်းတော့ဒီမြမမီမမဟာနဲ့မှာဒါလေးတွေပါတယ်လေသူများလေးလုပ်ထားတယ်လည်းမြင်တော့ဒါလေးနဲ့နည်းနည်းဟိုလုပ်ကြည့်လိုက်ပြတော့ပါမယ်စိုင်းထဲမှာလည်းဒါကိုယ်ရန်ထားတဲ့ပုံလေးချိတ်ထားတယ်အဲ့ဒါလေးတဲ့ဘာပဲဟိုအခုချိန်လာတဲ့လူတွေလည်းခါကြလို့ရှိရင်ကိုရေးလေးမဟိုချစ်လို့ကိုရေးလေးမနဲ့တရားရိုက်တွေးတဲ့ခါကျတော့ဟိုအမတ်တရတပုံလေးရိုက်ကြတာလေရိုက်ကြတဲ့ခါကျအခုလည်းကလေးခီးသွားတဲ့အချိန်လေးဘာညာဆိုလို့ရှိရင်တော့အခုတပုံလေးနဲ့သူတို့ကဆိုတချို့လည်းရိုက်သွားကြတယ်အဲ့လိုလူအမတ်တရလေးဖျံလို့ဆိုရင်ကိုပုံလေးတက်တက်ချိတ်ထားလိုက်တာဘယ်နဲ့ထုတ်လဲโอเคขนาดนี้เนาะมิมีไดล่ะเนาะมิใส่จ๋ากูนี่ย่อญ่าอ่ะไอ้เมย์สิจะมีเกมมาจ๋าเว้ยนี่เกมมาสิกู2นาทีก็ใส่อยู่นะเนี่ยเออญณีบายจะเป็ดญณีบายจะเป็ดโอเคเตี้ยๆไม่ได้เข้าไปใส่ซ้าป่ะเฉย40จน50แล้วกูเนี่ยซ้าได้ลูกก็ตําบาเลยเนาะซ้าได้ลูกก็ตําบาเลยบาเลยสรุปกูตะเว้ย800ยาวเนี่ยสรุปอ่ะกูอ่ะอี้ถั่วกูเมียๆอี้หัวบ่အများကြီးအမျက်မြူတာပဲနဲ့ပွဲမြမြရောင်းရရင်တော့ကိုယ်တက်ကြံလဲဆိုတဲ့သဘောမျိုးအဲ့လိုမျိုးနဲ့ပဲကွာရောင်းတာဟုတ်တယ်။ငါဖဲဆိုလဲငါဖဲကိုရေးလိမ300ပဲရောင်းတယ်။ငါဖဲအစ်စ်လေး300ပဲရောင်းပါတယ်။ဒါမန္တလေးပဲချော်လေးမန္တလေးပဲချော်ဆိုလဲဣညာပဲကောင်းတယ်။ဥဖဲဥလီရဲ့နောက်နေ့ကျရင်ပို့လောက်လိုက်ဣညာလည်းရောင်းပြည့်တယ်နော်ဟုတ်တယ်အဲသူများတွေကဂျေဂျဲပါညာဆိုမှမလုပ်ပါလားဆိုတချို့ကြတော့လည်းအကျဲကြိုက်တာရှိတယ်တချို့ကြတော့လည်းအပြစ်ကြိုက်တာရှိတယ်ဒါပေမဲ့ဟိုဂျယ်လီမာကတော့ကိုချက်တဲ့လက်ရာတိုင်းပဲနည်းနည်းပြစ်ပြစ်ကလေးနဲ့ပဲချက်လိုက်ပါတယ်အဓိကကြတော့ဘာကားနဲ့အကူကဒါကတော့မနာပြောတာငမြင့်ချင်းငမြင့်ချင်းမတုံငချင်းအဖြူအကောင်ကြီးတွေလေငချင်းကောင်ကြီးနဲ့အကုန်လုံးပါတယ်ငချင်းအဖြူအကောင်ကြီးအကောင်ကြီးတွေနဲ့နော်ငခုနဲ့ကြတော့ကိုလိုမတားနိုင်သေးဘူးလေအာမန္တလေးပဲကြော်လေးနဲ့ပါမောင်ကပါအဲ့ဒါတစ်ထောင်ဟုတ်တယ်ကြော်တစ်ခုကို200ပေါ့အဲ့လိုလုပ်လိုက်တာအတော့ငပယ်ဆိုရင်300ဥပယ်ဥဆိုလို့ရှိရင်400အဲ့လိုအမြင်လို့နှုံတိုင်းမဲ့ကိုရထပ်သွားလိုက်တာပါအဲ့လိုကအစုံထက်မဲ့ဆိုရင်တော့1800ပေါ့ရရအဲ့လိုမျိုးလေးပေါ့တော်ရှင်ငပယ်ရယ်ဥပယ်ဥရယ်ပဲကြော်ရယ်အဲ့အဲ့ဒါအစုံဆိုလို့ရှိရင်မှအစုံမှ1800လीအဲ့လိုညပွဲရပြီဒီလိုလုံးမတော့ပါဒီတိုင်းနဲ့ဆိုဘာလို့လဲဆိုဟုတ်ကဲ့မဟုတ်ကဲ့နော်နားလည်းမရှိဘူးကို့ချိန်တိုင်းလို့ကိုအခုပြောသလိုပေါ့အမျက်နဲ့နေပါစေကို့စားတဲ့လူတွေလာတဲ့လူတွေအများကြီးစိတ်ချမ်းသာတယ်စားလို့ကောင်းတယ်ဆိုတဲ့အတန်လေးပဲကွာကြားချင်တာလေစားချင်တော့အမျက်ကအခုအရင်တော့များများထွက်လိုက်မယ်အဲလူကတော့ပယ်မှန်းတာပါအရင်တော့များများထွက်ပြီးတော့
ကိုအမြတ်ကတော့နည်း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 ပဲကြံပါစေပေါ့ဘာပဲဖြစ်ဖြစ်နော်အဲ့လိုမျိုးလုပ်တော့ဆိုင်ကြောက်ဖွင့်တာ online လေးလက်မနေဘူးဟုတ်တယ်အခုဒီမတူတနည်းအစအချိန်80သွားပို့ရတယ်နောက်ဖျားပေးနေစီရဩော်ဒါတရားမှားတယ်ဒီနေ့ဆိုရင်ကုမ္ပဏီတစ်ခုကနေပြီးပွဲ90ပွဲ90မှားထားတယ်တကင်းရွှေရုံဖျားကိုအခုဟိုပါလေချိန်ကြပို့ရမှာပေါ့နော်အိုက်ကန်နေချိန်ကြပို့ရမယ်နောက်ပြီးနောက်နေ့ပြည်တော်စုနေကြတော့နိုင်ငံခြားနေပြီးတော့မှားထားတာသူတို့အမျိုးတွေကိုကြီးဖို့ဆိုပြီးတော့အိုက်ပြည်တော်စုနေမှာ39ပွဲရှိတယ်အဲအားလည်းပို့ပြရမယ်ပေါ့အဲအဲ့တော့အဆုံအဆုံဆုံးလေးပို့ပြရမယ်အဲ့လိုလေးလမ်းမာတာကြီးလည်းရှိပါတယ်ဆိုင်တာဖွင့်တာကွာအော်ဒါလည်းလက်မလဲဘူးအော်ဒါလည်းလက်မလဲဒါသူ့ကလည်းသူ့လိုပဲအေးပါညာမရှိပါဘူးအေးပါညာမရှိပါဘူးနေရာ24နိုင်ပြီပါအခုဒီတလာလုံးကလို့ဖွင့်ပါပါဟာငါစားဝင်ငဖဲတွေတွေ့ရှိတယ်အဘွင့်ငဖဲနေအလုံးလောက်ပဲဟုတ်လားပဲအကွာဆိုလို့ရှိရင်ဒီနေ့အခုလိုမုံငါနဲ့ဆိုမုံငါနဲ့တွေ့ဆက်လို့ရရဆိုရင်ဒီမှာဟိုပါပေါ့ဘူးသီကျော်လေးရှိမယ်နော်ဟိုမှာမန္တလေးပဲကျော်ရှိမယ်ငဖဲကျော်ရှိမယ်ပဲကျော်ရှိမယ်ဥပဲဥရှိမယ်ပေါ့အဲအခုဆိုင်မှာတော့ဘူးသီကျော်ကတော့တော်တော်များများစားတယ်မန္တလေးပဲကျော်လည်းစားကြတယ်ဥပဲဥရယ်ဘူးသီကျော်ရယ်ငဖဲရယ်မန္တလေးပဲကျော်ရယ်ရတော့ထွက်ပါလေဟုတ်ဈေးနှုန်းလေးလည်းကျော်ပြတာဈေးနှုန်းကအကွာအလုတ်ကို100အကျော်တစ်ခုကို200ပေါ့ဆိုလို့ရှိရင်အကျော်နဲ့ဆိုရင် 1000 ဖြစ်သွားမယ်အဲအကျော်နဲ့ငဖဲနဲ့ဆိုရင် 1100 နော်ဥပဲဥနဲ့ဆိုရင် 1400 ဟဲ့အဲ့လိုလေးသွားပါလေအစားတော့ကိုရီးယားကွက်မှာဖွင့်နေဗာကြောင့်မြောင်းပေးနေဆိုကိုရီးယားကွက်နဲ့ကိုကနဲ့တော့အဆင်ပြေတယ်လीအဆင်ပြေတယ်ခုဒီနေရာကိုရောက်လာပြီဆိုတော့ဒါကိုရဲ့အဲ့အဝေးကဒီကိုရဲ့ customer တွေဟိုကိုရှိလာတဲ့ချစ်တဲ့လာတဲ့လူတွေအခုအဆင်မပြေမှာဆုလို့ကွက်ဒီနေရာလို့အဲ့တော့တတ်နိုင်တယ်များတော့အခုဆိုင်လို့တော့တတ်တတ်ရရကလေးနဲ့ပြီးသွားပြီဆိုလို့ရှိရင်ဒါတွေကဆိုအကုန်ဆေးချဆေးချပြီးတော့အကုန်ဖော့လေးနဲ့အကုန်ဆေးဆေးဆေးအကုန်တတ်တတ်ရအကုန်ပြန်ထားမနေ့မုံလေးမျိုးရှေ့ရနေရှိတယ်အမိုက်တရားဆိုအကုန်ပြန်သိအမိုက်တွေကြွေးတယ်လीအမိုက်တွေကြွေးတတ်တတ်ရကလေးဒီရှေ့အမိုက်ဆိုအကုန်သိမ်းပြီးတော့မှဘာလို့လဲဆိုတော့အကျမရေးထဲမှာလည်းဒါဟိုတန်ရှင်းမှုလည်းပါတယ်နော်အဲ့ဒါအဲ့ဒါရှေ့ရှုတာပါအဲ့ဒါလေးပါပဲဟုတ်ပြီအကူလည်းမုံငတ်အေးမစားအောင်ထမင်းဟင်းရဆိုအကူကပူပူစားရဆိုတချို့ကိုရှိလာတဲ့လူတွေကမုံငတ်ကိုပူပူလေးကြိုက်တယ်လို့ရှိရစိုက်တယ်စားအဲ့အဲ့သူတို့အတွက်ကိုအဆင်ပြေအောင်အမြဲတမ်းမီးလေးနဲ့အမြဲပူပေးထားတယ်ပြီးတော့ငရုကောင်းဟင်းကလေးလည်းပါတော့နော်အဲ့လိုအပူလေးနဲ့ဆိုတော့ပူပီးစားရတာရတာရှိတယ်ဟုတ်တနားကြီးဆိုရင်တစ်ခါကျဆိုရင်3နာရီကျော်လောက်နဲ့ကွန်ကွန်သွားတယ်3နာရီကျော်လောက်ကွန်သွားတယ်အဲ့ဒါကြလို့ရှိရင်လည်း4နာရီကျော်လောက်ပါတော့အဲ့လိုပါပဲစာဖွင့်တဲ့နေရာအကွာတော့ဗာဆိုတော့လူအသွားလာကွာဟိုချိန်ပြီးတော့စာဖွင့်တဲ့နေရာကခုနပိတ်တာပဲစာရောင်းလိုက်တာခုနပိတ်တာကိုဟိုဟာ6နိုင်ခွဲလောက်ပါလေရပြတ်သွားတယ်အဲ့ဒါကြောင့်နောက်နေ့လည်းကြောင်းနည်းနည်းလေးတိုးလုပ်လိုက်တာပါဗာဆိုတော့အများကြီးတိုးလုပ်တယ်မဟုတ်ဆိုတော့ဟိုရောင်းချင်တာပေါ့လေအကိုဘက်ကတော့အများကြီးဒါပေမဲ့ကိုတို့ဘက်ကတော့လေလူမနိုင်သေးဘူးလေမနိုင်သေးဆိုတော့တူပြီးတူမလေးနဲ့ဒါလေးသွားခလေးတွေလည်းအခုသူတို့လောက်ရတာလေသူတို့လည်းတနာတယ်လောဘလည်းတအားမတက်ပါဘူးရတဲ့ဝင်ဝင်လေးနဲ့ရတဲ့လောက်ကလေးပေါ့နော်ဒါလေးလည်းပဲဟိုဒီတနေ့ကိုဘယ်လောက်ကြံနေပြီးသားတို့စားရတဲ့ဒီအိမ်လာကပေးရတော့တော့ပါလေလက်တလုံးကိုပြောပြလာလေနောက်တော့မှတမျိုးထုံစီတင်တယ်လက်တလုံးကတလောက်ကလေးနဲ့ပဲရေးလေးမှတော့အဆင်ပြေနေပါလားအမေကတွင်းမှာအချိန်30လောက်ရခဲ့ရတယ်3ရက်အတွင်းမှာ3ရက်အတွင်းမှာစမနာပိုင်းကိုအချိန်30ညနေပိုင်းကို20ဆိုတော့50ပေါ့တော်လာတော့တနိုင်ကြများတော့ကိုယ်ကတော့ဝန်ဆောင်မှုအကုန်အပြည့်ပေးတယ်ဝန်ဆောင်မှုအကုန်အပြည့်ပေးတယ်ဘာလို့လဲဆိုတော့ဟိုတခါကြာလို့ချင်းလူအောင်တဲ့ခါကြာနည်းနည်းအမားလေးတွေရှိတယ်အဲ့လိုခါကြာရကလေးလည်းပြပြသမီးခါကြာကိုခါကြာတော့ကိုပေါ့လူအောင်အာယူအောင်ကြာတာချုပ်လေဟိုဟိုဘယ်လိုပြောမလဲစိတ်ဆိုးသွားတာရှိတယ်ပေါ့အဲ့ဒါအတွက်ကိုလည်းရေဒီမလူကတောင်းပန်ပါတယ်ဘာလို့လဲဆိုတော့တခါကြာချင်းကိုဒီမလူမှမနိုင်တာရှိတယ်တအားကြီးပြုံကြလာတဲ့အခါမှာဟိုတောင်းတောင်းကသားစားတာလေးမတည့်တာလေးရှိတယ်လေအဲ့အတွက်ကိုလည်းတောင်းပန်တယ်ဒါပေမဲ့ကိုဘက်ကတော့တတ်နိုင်သမျှတော့ကိုရှိကိုချစ်လို့လာတယ်ရေဒီမဆိုတဲ့လူပညာရှင်ချစ်တယ်လို့ဒီရေဒီမနဲ့ပတ်သက်ပြီးမှဒီမုံ90လေးကိုလည်းချစ်ရတယ်လေဒီကောအဲ့လိုဆိုတော့သူတို့ဘက်ကိုအကိုဘက်ကတော့တန်နိုင်သမျှအကုန်ဝန်ဆောင်မှုပေးပါမယ်ဝန်ဆောင်မှုလည်းပေးခဲ့ပါတယ်သူတို့ရဲ့ကျေးဇူးကအကြီးမားဆုံးပါအကြီးမားဆုံးဆိုပြည်သက်ကိုရေလိမားအပြန်မကြည့်လို့မရဘူးနော်အားရအတွက်ကိုရေလိမားဘက်ကတော့နိုင်တဲ့လောက်တတ်နိုင်တဲ့လောက်တော့ရေလိမားအလုံးအစင်ပြန်ဆောင်ရွက်ပေးနေပါတယ်ရှင်းရည်တည်းဆိုမနေ့ကတော့ဘလားလို့ရှိတယ်လေးသိန်းညောလောက်တော့ရှိမှာတယ်ဟုတ်ဟိုကျန်နေမရှိရှိရလိမ့်နေဟိုလူတွေချီးလို့ဝင်းရံပြီးတော့ကိုကဟိုဖွင့်လိုက်ရဖြစ်တဲ့အတွက်ကိုခါခါချင်းများဘာလို့လဲမိကြတဲ့လက်စည်းပေးစင်လေးဝယ်လာတယ်ပေါ့အဲ့လိုမျိုးလိုအပ်တာလေးရှိတယ်အဲ့နောက်ပြီးမှတော့ဘာလို့လဲညာလူအဲ့လိုလိုအပ်တာလေးပေါ့အခုဆိုင်စပွဲလေးတွေလိုနေတဲ့အတွက်ကိုထပ်ဖြစ်ရအောင်ပဲဘာလို့ဆိုတော့တခါကျလူကြလာလို့ရှိရင်ကိုကစပွဲဝိုင်း9ဝိုင်းကိုဟောအယောက်20လောက်ပဲကိုပေးနိုင်မယ်နောက်ထပ်စပွဲဝိုင်းလေး3ဝိုင်းလောက်ကိုထပ်ဝယ်အောင်မယ်ပေါ့အဲ့လိုမျိုးအမြတ်တရားလောက်ထပ်ဝယ်ထပ်ဝယ်ဝယ်တော့ထည့်နေရသေးရလက်တလုံးမှာတော့မြတ်တော့မြတ်တယ်ဒါပေမဲ့လက်ထဲမှာမတည်ကြံသေးဘူးလေဘာလို့လိုအပ်တာလေးထပ်ဖြစ်နေရလို့ကြည့်သေးပါဦးမကြည့်သေးဘူးဆိုတော့အကူက20ရင်းနေမှာစဖွင့်တယ်ဆိုတော့ခုမှ10ရက်ကြကြလေးနေတော့ဘယ်ကြည့်နိုင်လို့ဒီမှာဒါပေမဲ့ဒီကျမတို့ကသူ့ကိုကြည့်ပါပါဖွင့်မယ်ဆိုတော့အကူညီကြီးနားကိုလည်းအကူဒါမနှုံးမီဆိုလည်းကြောင်းမြန်တာရောင်းဝယ်ရေးက
ကိုရဲ့ကျေးဇူးရှိပါတယ်အဲသူဆိုလို့ရှိရင်အကိုရဲ့လေးမဖွင့်အခုသွားဖွင့်ပေးရအောင်မယ်သွားဖွင့်ပေးအောင်ဆိုမြင်းကြီးကသွားဖို့ရှိတယ်မြင်းကြီးကနေပြီးအခုလာဆက်သွယ်တဲ့လူတွေရဲ့ရှိတယ်အခုဘာလို့ဆိုဆိုင်ဝင်လေးဖွင့်မယ်ဆိုတာဒါ share အခုကြတော့အများကြီးမတတ်နိုင်ဘူးဒါမှ share တူတူလုပ်မယ်ဆိုတော့မောင်ရွာလည်းလာတယ်တောင်ကြီးကလည်းလာတယ်မော်လမြိုင်ကလည်းလာတယ်အဲ့ပေါ့မြင်းကြီးတော့မကူရနေပြီရနေပြီဆိုတော့ဟိုပေါ့ဆိုင်ဖွင့်မလို့မလုပ်ရတဲ့ဒါပေမဲ့သူရောင်းထားမယ်ပေါ့အခုဒါမှဆိုင်ဖွင့်မဲ့တည်တံ့လုပ်မယ်စင်မြတို့တည်တံ့သွားဖွင့်ပေးရမှာနီအနုပညာရှင်လေးလည်းချစ်တယ်လို့ရေလေးမအမောင်ကားတယ်လို့လည်းအလုံးချစ်ပေးကြတယ်ဝန်ရံပေးကြတဲ့အတွက်ကိုရေလေးမတကယ်လည်းအတိုင်းမသိဝမ်းသာပါတယ်ဒါချစ်တဲ့ပြည်သက်ရဲ့နော်ကျေးဇူးလည်းရေလေးမမမေ့ပါဘူးတကယ်လည်းပြောပြလို့မရအောင်ဒီရေလေးမဝမ်းသာကြရပါတယ်ဒီဆိုလည်းအဝေးကလာကြတယ်အားပေးကြတယ်ဒီရက်ကွက်ထဲတယ်မကောက်ဘူးပေါ့လေဒါတော့ပြည်သက်ရဲ့မြစ်တော်ပါငါပြည်သက်မြစ်တော်ကိုလည်းရေလေးမကျေးဇူးတင်ပါတယ်အဲ့တော့အဓိကတော့ချစ်တဲ့ပြည်သက်ကြီးအတွက်ကိုမြန်မာနိုင်ငံအမီဒီထေတမမဆူရင်းလေးမမောင်ငါစားလို့ရပါပြီဆိုတော့နော်ရင်းလေးမကိုချစ်တဲ့ပြိတ္တတွေအတွက်ကိုရင်းလေးမကြိုးစားနေပါတယ်လို့တာကီတာ6ရက်ကွက်ရှိဒီရွှေပြည်သာလမ်းမကြီးပေါ်မှာအိမ်နံပါတ်ကတော့939ပါလို့နော်ကြောက်အောင်လာခဲ့ပါရင်းလေးမဖုန်းကမနေတကယ်လို့လမ်းမသိလို့တချို့တွေလမ်းမသိလို့ဒီလာစားလမ်းမသိတဲ့လူတွေအတွက်ကိုရင်းလေးမလမ်းညွှန်ပါတယ်ဖုန်းနံပါတ်ကတော့39 411 1234ပါအမြဲဆက်သွယ်လိုက်ပါနော်ရင်းလေးမဖုန်းလေးကင်ပြီးတော့လမ်းလေးညွှန်ပေးပါမယ်ကျော်တော့ရှိမယ်ဟုတ်ပုံကြည့်စုံလေးတော့နော်ဘူရာကြောင်းပါ